哎，မြန်မာနိုင်ငံမှာတော့ဒါပြောရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့အခြေအနေကခေတ်ကဒါနောက်ပြန်ဆွဲပေါ့နော်တခေတ်ကနောက်ပြန်ဆွဲတယ်ခေတ်ကနောက်ပြန်ဆွဲအဓိကအားဖြင့်တော့ဒါကျွန်တော်တို့အခုရက်ပိုင်းမှာကြုံတွေ့နေရတာမီးပြတ်တယ်ဆိုတဲ့ဟာဒါမကြားသင့်တဲ့အရာပေါ့နော်ခေတ်ကအင်မတန်တိုးတက်နေတဲ့ခေတ်မှာမြန်မာနိုင်ငံမှာမီးတွေပြတ်တယ်ရေတွေဖြတ်တယ်နော်မီးတွေပြတ်လိုက်ရေတွေပြတ်လိုက်ဒုက္ခပေါင်းများများစွာပြည်သူလူထုကိုဒီအကြမ်းမဲ့စစ်ကောင်စီကနေတော့မှလှည့်ပတ်ပြီးသူတို့တွေကနေတော့မှဒုက္ခပြီးတယ်ပေါ့နော်အဲ့ဒါတွေကဒါမဖြစ်သင့်မဖြစ်တိုက်တဲ့အရာတွေဖြစ်ပါတယ်နော်ပြီးတော့အခုလိုမျိုးမီးတွေပါတွေပြတ်တယ်နောက်ပြမဒီလိုမျိုးဟိုဘာပဲဖြစ်ဖြစ်အခြေအနေတွေဒါကျွန်တော်ပြန်သုံးသပ်ကြည့်လိုက်လို့ရှင်တော်တော်လေးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုဒီအကြမ်းမဲ့စစ်ကောင်စီကကျုံစနစ်ရိုက်သွင်းနေဆိုတာကိုဒါတွေ့ရပါတယ်เนาะအဲ့တော့မြန်မာနိုင်ငံမှာငြိမ်နေလို့မရပါဘူးမြန်မာနိုင်ငံမှာတော်လှန်ရေးကိုပြင်းပြင်းထန်ထန်ကျွန်တော်တို့ဒါပါဝင်မှဖြစ်တော့မှာဖြစ်တယ်เนาะဘာဖြစ်လို့လဲဆိုဒီအကြမ်းမဲ့စစ်ကောင်စီတွေကကျုံစနစ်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 ကိုသူတို့ဒီရိုက်သွင်းတာဖြစ်ပါတယ်เนาะမြန်မာနိုင်ငံကဒီတကြောကျွန်တော်တို့တွေအားလုံးကအတူတူကယုံဖို့အတွက်လောက်ရမှာဖြစ်ပါတယ်เนาะဘာဖြစ်ဆိုအကြမ်းမဲ့စစ်ကောင်စီကကျုံစနစ်ရိုက်သွင်းတယ်เนาะနိုင်ငံကိုဥဆောင်တဲ့အစိုးရတွေဒီပြည်သူပြည်သားတွေရဲ့အဆင်မပြေမှုတွေကိုဖြေရှင်းပေးရမှာအခုကပြည်သူပြည်သားတွေကအစိုးရရဲ့မပြေလည်မှုနဲ့အစိုးရရဲ့ဒီအစိုးရဆိုတာလည်းမြန်မာနိုင်ငံမှာစစ်မှန်တဲ့အစိုးရကိုမရသေးတာပါဒါအမှန်တမ်းပြောရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာစစ်မှန်တဲ့အစိုးရကိုမရသေးဘူးเนาะရလာတဲ့ဒီအစိုးရတွေဒီလိုမျိုးဟာတွေကကြတော့သူတို့လှုပ်ထားတဲ့အကျွေးတွေကိုပဲမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကလိုက်ဆက်နေရတယ်။အဲ့လိုဆက်နေနေပဲကျွန်တော်တို့ပြည်သူလူထုကအေးချမ်းစွာမအေးရကောင်းမွန်စွာနဲ့သွားလာခွင့်တွေမရပြီးလို့ရှိရင်လွတ်လပ်စွာနဲ့စီးပွားရေးတွေလည်းလုပ်ပိုင်ခွင့်တွေမရအဲ့တော့မြန်မာပြည်သူပြည်သားတွေရဲ့ဘဝကလေပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်အင်မတန်နှိပ်စက်ညံပန်းမှုပေါင်းများများစွာကိုခံစားရပြီးတော့မှကျုံစနစ်ပုံစံမျိုးကိုဒီအကြမ်းဖက်စစ်ကောင်စီကရိုက်သွင်းထားတယ်ဆိုတာကိုတွေ့ရတယ်နော်အဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့လူတွေကတော့နားမလည်ဘူးပေါ့နော်သူတို့ကတော့ဘာနားမလဲလို့ဆိုရှင်သူတို့ရဲ့အတွေးအခေါ်တွေနဲ့သူတို့ရဲ့အပြုအမူတွေနဲ့ဒါတော်လိုင်းနဲ့ပတ်သက်တဲ့လူတွေကိုသူတို့ကပြန်ပြီးတော့မှရန်ရှာမယ်ဆိုတဲ့အတွေးအခေါ်ပဲရှိတယ်အခုကျွန်တော်တို့ပေါ့နော်ဒီမြန်မာနိုင်ငံရဲ့အိမ်နီးနားချင်းနိုင်ငံမှာရှိနေတဲ့ထိုင်းနိုင်ငံကိုပဲကျွန်တော်တို့လေ့လာကြည့်ပါထိုင်းနိုင်ငံမှာဘယ်သူမှဟိုမီးအမျက်စက်ဝယ်တဲ့သူဆိုတာမရှိပါဘူးမီးကလုတ်တွေတော့ဖွင့်လိုက်တယ်မီးကလင်းနေတာပဲလင်းထိန်နေရပဲเนาะသူကမီးအားမြင့်ဆက်ဝယ်ရတယ်ဆိုတဲ့စနစ်မရှိတော့ဘူးခစ်ကိုကဗာလဲမီးအားမြင့်ဆက်ဝယ်ရတယ်ဆိုတဲ့ခစ်မရှိတော့မီးပြတ်တယ်ဆိုတဲ့ခစ်မရှိတော့เนาะအဲ့တော့မီးပြတ်လို့လည်းမရဘူးအဲ့တော့နိုင်ငံတကာနိုင်ငံကတိုးတက်ခြင်းနဲ့တကယ်ကိုအဲသူတို့ကဒီလိုပြမြန်မာနိုင်ငံမှာအခုပြည့်ပြည့်နေတဲ့လူတွေအားလုံးကမြန်မာပြည်သူပြည်သားတွေတိုးတက်ပြောင်းလဲသွားမှာကိုသူတို့အမတန်ကိုကြောက်တယ်ပြည်သူပြည်သားတွေချမ်းသာကြွယ်ဝသွားမှာပြည်သူပြည်သားတွေကြီးပွားသွားမှာမြန်မာပြည်သူပြည်သားတွေရှင်သန်ကြီးပွားသွားမှာကိုသူတို့အမတန်ကြောက်တယ်ဒါဒီအာဏာရှင်တွေဒီခရိုနီတွေကသူတို့ပဲသူတို့အချင်းချင်းပဲသူတို့တွေကနေပေါ်မှာလုံကြံပြီးတော့မှသူတို့တွေပြည်သူပြည်သားတွေပေါ်မှာအချင်းရုပ်တာကိုကျွန်တော်တို့တွေ့ရတယ်တော့တကယ်ဆိုလို့ရှိရင်ဒီခေတ်ရဒီအခြေအနေအထားနဲ့ဆိုလို့ရှိရင်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးကတူးကိုတူးတန့်မဲ့ကာလ။နော်တူးကိုတူးတန့်မဲ့ကာလ။နောက်ပြမအောင်မြင်မှုအတိအပွင့်တွေအများကြီးတွေ့ရမဲ့ကာလ။အဲ့လိုမျိုးသွားဟုတ်သွားမဲ့ကာလမှာအခုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကဒီအကြမ်းမဲ့စစ်ကောင်စီမရောက်လာရဲ့ရုံမာမှုပတ်ဆက်မှုတွေနဲ့အတူကျွန်တော်တို့သူတို့ရဲ့ဒဏ်နေအောက်မှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကရုန်းကန်လှုပ်ရှားနေရတယ်ဆိုတော့တွေ့ရမယ်။အဲ့တော့ကျွန်တော်တို့တွေကမြန်မာနိုင်ငံအကြောင်းနဲ့ပြောလို့ရှိရင်တဘာဝကြကြနေပဲကျွန်တော်တို့ပြောမယ်။တဘာဝကြကြအတိုင်းပဲကျွန်တော်တို့သွားမယ်။ပြီးလို့ရှိရင်လက်တွေ့ဆန်တဲ့ဟာတွေနဲ့ရှင်းပြမယ်။အဲ့ဒါမှသာနေများသောအားဖြင့်တော်လိုင်းမှာပါဝင်ကြတယ်ပေါ့နော်။တော်လိုင်းမှာပါဝင်ကြတယ်တချို့ကလည်းဒါထောက်ဖို့ဘက်မှာပါဝင်ကြတယ်၊ကူညီကြတယ်တချို့ကလည်းဒါ PDF ထဲမှာသွားကြတယ်။တော့များသောအားဖြင့်တော်တော်များများကြာရခံတာမှာအကောလုံးကျွန်တော်တို့ဒီတော်လိုင်းမှာပါဝင်ကြပါတယ်။နောက်တဲ့တစ်ဖွဲ့လိုအပ်ပါတယ်အိနီနာချင်းနိုင်ငံနဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးနိုင်ငံနဲ့
အဲ့လိုအခြေအနေတွေကိုရှင်းပြပေးဖို့အတွက်အဲ့လိုအဖွဲ့အစည်းတွေလည်းလိုအပ်ပါတယ်။ဒါကြောင့်လဲဆိုတော့အကြမ်းမက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့ကောင်တွေကမျက်စိပိတ်ဓာပိတ်ဘာမှမမြင်ဘူး။ဘာမှမမြင်ဘူး။သူတို့ကိုကြည့်လိုက်လို့ရှိရင်အချိန်တိုင်းသူတို့စဲမယ်၊စိုးမယ်၊အော်မယ်၊ငေါက်မယ်၊ပြည်သူလူထုကိုအကြမ်းဖက်မယ်။အဲ့တော့ကျွန်တော်ပြောချင်တယ်ထိုင်းနိုင်ငံဘန်ကောက်တိုးတက်တာဒီထိုင်းနိုင်ငံဘန်ကောက်မြို့တွေတိုးတက်သွားတာဒီအဲ့မြန်မာပြည်သူပြည်သားတွေအကြောင်းတိုးတက်နေတာမြန်မာပြည်သူပြည်သားတွေအကြောင်းမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုမြန်မာပြည်မှာနေရာမပေးဘူးထိုင်းနိုင်ငံမှာနေရာပေးတယ်ထိုင်းနိုင်ငံမှာဗာလေနေရာပေးတယ်မြန်မာနိုင်ငံမှာမြန်မာပြည်သူပြည်သားဆိုလို့ရှိရင်နှိမ်တလားမမင်းနဲ့မြန်မာပြည်သူပြည်သားဆိုလို့ရှိရင်ချိုးဖဲ့တလားမမင်းနဲ့ထိုင်းနိုင်ငံမှာမြန်မာပြည်သူပြည်သားဆိုလို့ရှိရင်သူ့နေရာနဲ့သူ့အလုံးနဲ့သူ့ဟာနဲ့သူထားထားပြီးသားသူ့အခြေအနေနဲ့ရှိတယ်။နောက်အခုထိုင်းနိုင်ငံဘန်ကောက်မြို့တွေတိုးတက်လာတယ်။နှစ်ပေါင်း30 40အတွင်းမှာတိုးတက်လာတယ်။တိုက်တွေ80အထက်တိုက်80 80ဒီဟာတွေအားလုံးကမြန်မာပြည်သူပြည်သားတွေစောက်ထားတာအများကြီးပဲ။လက်ညှိုးညွတ်ရမြန်မာပြည်သူပြည်သားမလွဲပါဘူး။ဒါပေမဲ့ဘာဖြစ်လို့မြန်မာနိုင်ငံအတွင်းမှာကြတော့အဲ့အမျိုးတွေဒီစောက်ပိုင်ဝင်မရှိရတယ်။ဘာဖြစ်လို့မြန်မာနိုင်ငံအတွင်းမှာဒါမျိုးတွေလုတ်ပိုင်ဝင်မရှိတာ။မြန်မာနိုင်ငံအတွင်းမှာကြတော့မြန်မာပြည်သူမြန်မာနိုင်ငံသားမှန်နဲ့မြန်မာပြည်သူပြည်သားကြီးပွားတိုးတက်သွားမှာကိုလုံးဝမလို့အလားမြန်မာနိုင်ငံမှာကြတော့အဲ့လိုမျိုးနဲ့ပဲကျွန်တော်တို့မြန်မာနိုင်ငံတိုင်ပတ်ပြီးတော့မှသွားနေရတယ်။အဲ့တော့အကြမ်းမက်စစ်ကောင်စီကလည်းသူ့ရဲ့လက်အောက်မှာရှိနေတဲ့လူတွေအားလုံးကိုမျက်စိပိတ်နားပိတ်နဲ့သူတို့ဒီအုပ်ချုပ်တယ်မျက်စိပိတ်နားပိတ်နဲ့ဟုတ်တာမျက်စိပိတ်နားပိတ်ကိုထားတာအဲ့တော့မြန်မာနိုင်ငံမှာသတင်းပြန့်ဖြည်းမဲ့အဖွဲ့လည်းလိုအပ်ပါတယ်များသောအားဖြင့်သတင်းမီဒီယာတော်တော်များများအိတ်ကက်ထဲကိုပတ်စံထည့်ပေးလိုက်လို့ရှင်သတင်းအမှန်တရားမပေါ်လာတော့ပိတ်သွားတာအများကြီးပဲဒါပေမဲ့မြန်မာနိုင်ငံရဲ့အခြေအနေအမှန်အနေနဲ့အိန္ဒိနာချင်းနိုင်ငံရဲ့အခြေအနေတွေနဲ့ရှင်းပြမဲ့အဖွဲ့တွေလိုအပ်ပါတယ်အဲ့ဒါမှာသူတို့ဘက်ကလူတွေကသူတို့ကိုသူတို့ဟုတ်လာပြီမှန်လာပါပြီလို့ထင်နေတဲ့ကောင်တွေအားလုံးကဆောက်ရှက်အကြီးကျယ်ကွဲသွားအခုအကြမ်းစစ်ကောင်စီကအကြမ်းစစ်ကောင်စီကသူအာသူမီးတော်မှာမှန်အောင်သူမပေးနိုင်ဘူးသူလမ်းနေလုံးမယ်ဘာညာနဲ့သူရှောက်អော်တယ်မလားဒီမှာထိုင်းမှာ Skytrain တွေလေ Skytrain တွေသူတို့ဖောက်တာလေအစ်စ်လမ်းအစ်စ်တွေဖောက်တာလေမျက်စိနဲ့မမြင်ချင်းအဆုံးပဲဉာဏ်သလားမမီးနဲ့သူတို့စောက်တာအယံမြန်နဲ့ထိုင်ရအစ်စ်တွေထပ်ပြီးတော့သူတို့လောက်တာနောက်ပြမဒီဟိုဘက်မှာဆိုလို့ရှိရင်ဒီမိုင်ပေါင်းရာချီရှည်လျားတဲ့အပေါ်လမ်းကြီးသူတို့ဖောက်နေအဲ့ဒါအိမ်မမဟုတ်ဘူးတကယ်ပါခင်ဗျအိမ်မမဟုတ်ဘူးတကယ်မြန်မာနိုင်ငံအတွင်းမှာကြတော့ပုံပြောတယ်ဒီနေ့တင်ချိန်ဒီပြည်သူလူထုကိုမြားပြီးတော့မှတတ်နေတော့ဒီလောက်ဒီပြည်သူလူထုကအခက်ခဲအကြက်တဲကြုံနေတဲ့အချိန်တွေမှာပြည်သူလူထုကိုရက်စက်ရထားလုံးမဲလို့ဗာရထားလုံးမဲအဲ့ဒီအတန်နေလုံးဝမထွက်ပါနဲ့သူများနိုင်ငံမှာအလုလုသွားတဲ့သူတွေနိုင်ငံမှာမြန်မာနိုင်ငံမှာရှိနေတဲ့လူတွေအလုလုတာဘာအတန်မှမထွက်ဘူးတိတ်တိတ်ကလေးအလုလုတယ်မြန်မာနိုင်ငံမှာအဲ့လိုမျိုးလုပ်ပြီးတော့ပြည်သူပြည်သားတွေကိုညှင်းတယ်တတ်တယ်ဖြတ်တယ်ကျွန်တော်တို့လူငယ်တွေကလည်းဒီအချိန်မှာနောက်ဆုတ်လို့မရအောင်နော်ဒီပွဲကနောက်ဆုတ်လို့မရအောင်ဘာကြောင့်လဲဆိုတော့မျက်စိကမြင်နေရတယ်လေကို့မြန်မာနိုင်ငံကဒီလိုလုံးဝအဆင်မပြေမှုတွေနဲ့အုပ်ချုပ်နေတယ်ဆိုတဲ့အခါကျတော့ဒီတကွေ့မှာကျွန်တော်တို့တွေအားလုံးကလည်းပူးပေါင်းပြီးတော့မှပါဝင်ပြီးတော့မှဒီအကြမ်းမက်စစ်ကောင်စီကိုကျွန်တော်တို့တွေအားလုံးမြန်မာနိုင်ငံမှာဖေရှားမကိုရမှာဖြစ်ပါတယ်ဖေရှားမရမှာဖြစ်ပါတယ်သူတို့ကိုဖေရှားမရမှာဖြစ်ပါတယ်မဖေရှားလို့မဖြစ်ဘူးမဖေရှားရင်မြန်မာနိုင်ငံကဒီကျွန်းစနစ်လုံးလုံးရောက်မယ်ကျွန်းစနစ်ပဲအကြမ်းဖက်စစ်ကောင်စီကိုယ်တိုင်ကကျွန်းလို့ကျွန်တော်တို့ပြည်သူပြည်သားတွေကိုဆက်ဆံတာအကြမ်းဖက်စစ်ကောင်စီကိုယ်တိုင်ကကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးကိုကျွန်းတဖွဲဆက်ဆံတာထိုင်းနိုင်ငံကတော့အလုသမားအနေနဲ့လက်ခံတာအလုသမားအနေနဲ့လက်ခံတာတော့မှထိုင်းနိုင်ငံကအခွင့်အရေးအများကြီးပေးသေးတယ်။လာစာမှန်နဲ့နော်ကြားမှစစ်စစ်ချက်တွေမှန်နဲ့ကြီးစုပြည်စုစောင့်ရှောက်မှုတွေမှန်နဲ့ရေမီမှန်နေတာပဲ။မြန်မာနိုင်ငံမှာက
ยีมีมาบุมาเปียวเนี่ยอ่ะเล่าดอมมาเมาอ่ะคุยยีมีมาบุเรามาเปียวเนี่ยเนาะอ่ะเล่าดอมมาเมาเนี่ยมาบีดูบีดาเลยเนี่ยนะพี่ดาจวนตะเพยตายตะบ้าหมูเนาะเนี่ยมาบีดูบีดาเรามาเว้ยที่อาจารย์มาเสกอาณาเชนเนี่ยครูนี่เลยจะสู้เลยสู้ป้อมยุบไปเก้าเจ็ดเชื่อมาบุจ้ะ อะไรจ๊ะเออแต่บ่าวว่าจะอะไรจันรู้ตัวพี่มาอย่างไหมยามานั่งกันด้วยมาชินีเลยตัวเล่าปงกันบุญดีตัวบ้าตาตัวมาในลูกทิ้งเลยตัวมีอะไรกับมาชินีเลยใส่ยองนี่อะไรยองนี่พี่อะไรลูกชิ้นตัวอัตตันทวันนี่เลยหาเรื่องไปตัวเลยที่มามีมานั่งกันดูมีมานั่งกันได้อันนี้เป็นใส่ยองเตยองมาสโลชิ้นลู่อี้งาลองโจชีเลย ชิดทางโจชีเลยต้องโจชีเลยใส่ยูนี่เลยสิเลยอะไรมีมานั่งกันดูมีมานั่งกันได้เลยท่านั่งกันดูได้ไหมบ่มีมานั่งกันดูมีมานั่งกันได้กูนี่ยามันรู้มันตู้ทันเด็ดมวยท่าละกันมีมานั่งกันอารมณ์ดีปีบีรอจูมือปีบีสาวสาวนี่ละกันท่านั่งกันเพี้ยนเลยอ่ะชินี่อ่ะอารมณ์เพี้ยนเลยอ่ะชินี่อ่ะอารมณ์เพี้ยนเลยมวยท่าไปเลยมีมานั่งกัน มวยได้มีมานั่งกันดีมีมานั่งกันดูมีมานั่งกันได้กูรู้ตลอดรู้ตลอดเพี้ยนละเอากูอยากวันเนี่ยรวยบีมวยทำมากูตาที่มีมาบุนั่งกันมาอุ้งเอาเนี่ยดูสุราคะมีมานั่งกันมาประตูมวยเอริกลีรีอาโลโกรู้ตลอดรู้ตลอดเพี้ยนละเอาพิสูจน์พิจารณามาเอริกนั่งกันยังสุยายดาวเองกูว่ามีมานั่งกันมวยเลยพิลูกศิษย์ในเซตเลย ยังเสียเลยยังมานั่งกันมาไม่ละเลยกลีดยาวกูจีบว่าตัวมาฉันน่าตัวมาโอ้ตัวมันรู้แล้วอ่ะมีอยู่ที่เนี่ยเสียเลยพี่เลยในเลยเอ้ตัวพี่ในยังเสียเลยกลีดยาวลงอ่ะท่านนั่งกันกูยาวแล้วเลยท่านนั่งกูยาวแล้วรอท่านนั่งกันสุยากันเนียพี่เลยเราดีพี่เลยเป็นยาตัดจำมาตัดเนียพี่เลยเราดีพี่เลยมวยละยังมานั่งกันมา จีบยังบีรมาเราดียาตัวบีรมากูบอกกูชาวนั้นตัวไหนนะก็ไทยนั่งกันแต่ดูดูดัดมาเลยไทยนั่งกันยี่ดูดัดตัวเดบาปดูจังเกเลยยามานั่งกันจังเกเลยจะมาพอพาเจ้าจานาเลยยามานั่งกันดูยามานั่งกันได้กูมวยบีทำไมไม่ช่วยกูอะไรนานเลยมั้งนายเขาเอาเสียแต่ยูยูไว้ตัวยามานั่งกันดูยามานั่งกันได้กูไม่รู้มวยบีทำไมไม่ช่วยกู กูมีมานั่งกันดูมีมานั่งกันได้กูไม่รู้มวยบีทำไมไม่ช่วยกูอันงัดหาเลยยี่นี่เลยชีแล้วนี่กูไม่รู้ยายชูเลยแล้วชาวตะเอามาเต็มไปบุท่านนั่งกันกันมีมานั่งกันดูมีมานั่งกันได้ตุลุทีปะกูชาวไรตุลิวแล้วชาวตะเอาเต็มไปเลยโลกาจีกูยินสันตะเอาเต็มไปเลยมีมานั่งกันมาจ้ารออารมณ์มีมาบุมวยบีรอมาทำไมไม่ช่วยเลยเป็นกูกี่ล้านนี่เลยชีเราดีกูยายชูไปเลย แล้วชาวต่างมาชี้เราดีกว่าใช้ชูไปเลยเปล่าอย่าเสียเลยแต่ตบ้าว่าจะจับเปลี่ยวไปแล้วตุลุปะกับโบโจดีขนาดรู้อาจารย์มาสิกองสีเอาชิมาชินีเดียวโบโจดีขนาดรู้จันรู้ดีสกันจ้าวาสีที่อะไรจ้าวาสีตุลุโบโจพี่ตัวลูกศิษย์ตุลุโบมูพี่ตัวลูกศิษย์กำมันยังทำไม่เหมือนพี่ตัวจ้าเลยอาตายวันตะกูตีดันลูกไรเด ยามานั่งกันมายาดูจีลาลีลีปีดูลูลูจาร์เรตัวไปปีดูลูลูเอจูซีวากูปูปีรอมาปั้มปูปียามเองกาจูจีปีรอมาปีดูลูลูจาร์เรมาลายเอละอะไรเอ็มแตนเชฟบุกเอาเนี่ยขมยารูปูจูจีเรลูปีรอมาปีดูลูลูจาร์เรมาเมเชนตันเอละปีดูลูลูจาร์เรมาลายเอละเอ็มแตนเชฟบุกเอาเนี่ยไปลายเอ็มเลยขมยารูมาฮุกกาฮุกกาลูกดาราวข้าพี่มีมาตัวละเนาะยูยูลีเวบ้าเซมาบ้า ยามานั่งกันมาไม่ได้ยามานั่งกันก็ทำไมไม่ช่วยท่านนั่งกันก็ทำไม่ช่วยเลยแต่เสียใจเนาะที่สกายตัวละยามานั่งกันมาไม่ได้ยามานั่งกันทำไมไม่ช่วยยามานั่งกันมาไม่ได้ยามานั่งกันมาแล้วชาวต่างเอามาเต็มไปแล้วชาวต่างได้ชีเราดีกว่ายามานั่งกันใช้ชูไปเลยท่านนั่งกันมาขมารู้เต็มตีมเลยนะท่านนั่งกันมาลุงเงี้ยเลยเด็กจะชูสูรุ่งเชียง สิ่งสังเกตเนี่ยเราก็ยาวๆเลยลุงเอลี่อ่ะคืออัตตาต้องเสียมาพี่เดียวกูเป็นการลีซิงอาดีสิกูเป็นการลีซิงอาดีสิเลยอัตตาต้องเสียมาพี่เดียวลุงเอลี่เนี่ยมีอาดีสิเจ้าอารมณ์เสียงเบี้ยวเปล่าไปมาอาจารย์มาสิกองสิ่งเอามาส์
သူတို့ကိုသူတို့အယိုးကိုက်ပြီးသူတို့ကိုသူတို့လူရထင်နေပါလေဆိုရဲကောင်းနေအားလုံးရှက်အောင်ကျွန်တော်ပြောတတ်တယ်သူတို့အယိုးကိုက်ပြီးတော့မှသူတို့ကိုသူတို့ငါတို့လူဖြစ်ပြီလို့ထင်နေတဲ့ကောင်းနေထိုင်းတဲ့ကမှာအသက်၁၄နှစ်လောက်ကတည်းကရောက်လာတဲ့မြန်မာလူငယ်လေးတွေဘဝကိုကြိုးစွန့်ပြီးတက်လာတဲ့လူငယ်လေးတွေအသက်၃၀မပြည့်သေးဘူးအသက်၃၀မပြည့်သေးဘူးဆွဲထားတဲ့ဆွဲကြိုးတွေအားလုံးကငါချက်သားတွေ30သားတွေ15ချက်သားတွေ20ချက်သားတွေအဲ့လိုမျိုးဆွဲကြိုးလေးတွေဆွဲတာတွေ့လားဟိုကော်ဖီရောင်းတဲ့ကောင်လေးခိုင်းမှာကော်ဖီရောင်းတဲ့ကောင်လေးတွေ့လားဆွဲထားတာငါချက်သား30ချက်သားဒီမှာငါချက်သား30ချက်သားမင်းတို့အယိုးကိုက်နေတဲ့ကောင်လေးမင်းတို့စောက်ရှက်မရှိတဲ့ကောင်လေးအယိုးကိုက်နေတဲ့ကောင်လေးအချမ်းမတ်စစ်ကောင်စီရဲ့လက်အောက်မှာအယိုးကိုက်နေတဲ့ကောင်လေးမင်းတို့ရှက်ပါအဲ့ဒီကောင်လေးကမြန်မာစကားသိမ့်မရအောင်နော်ကျောင်းပညာလည်းသိမသိငယ်ရအောင်ဒါပေမဲ့ဒီဘက်နိုင်ငံကိုသူရောက်လာတဲ့အခါမှာထိုင်းနိုင်ငံဘက်ကိုသူကရောက်လာတဲ့အခါမှာသူရကျွန်တော်တဲ့အိမ်ရွာမှာနေလို့ရှိရင်တော့တဲ့ကျွန်တော်ဒီလိုပဲတဲ့ပုံမှန်ပဲကျွန်တော်နေရမှာတဲ့ဒါပေမဲ့ကျွန်တော်ဒီကိုရောက်လာတဲ့အခါမှာကျွန်တော်ဘဝကြိုးစားခြင်းစိတ်ရှိရဟာဒီအားလုံးကိုဒီဘက်ကနေပြီးမှကျွန်တော်လမ်းစာပွင့်လာတဲ့အခါမှာကျွန်တော်လှုပ်တယ်အဲ့ဒီကောင်လေးကအင်မတန်ပဆိုင်ရကော်ဖီရောင်းနေတယ်အခုကော်ဖီရောင်းနေတယ်သူမမဟုတ်ပါဘူးထိုင်းနိုင်ငံမှာမဆုလီတို့ပါလို့ဆိုလို့ရှိရင်တိမပါမဆုလီတို့ပါလို့ဆိုလို့ရှိရင်အခုဘာဖြစ်ဖြစ်သူကတော့ဒါသူ grow ပါရဲ့သူဒီ node တွေပါရဲ့သူကဖော်တာပါသူအလှပြင်ပစ္စည်းလေးတွေသူရောင်းနေအဲ့ဒီအမျိုးသမီးကလည်းအရင်တော့ဝန်တန်းအသားလေးကမဲလုံးလုံးပြီးဝန်တန်းအခုသူပတ်စံမလိုချင်ဘူးဆိုပြီးတော့မှရက်လို့တော့မရဘူးသူမှပတ်စံဝင်တယ်တားလို့တော့မရဘူးအဲ့အမျိုးသမီးထိုင်းနိုင်ငံကိုရောက်လာတဲ့နေသားသမားလေးတွေဝင်စံသမားလေးတွေကဗတ်တန်းချီတတိဖြစ်နိုင်တဲ့အရေးအခွင့်အရေးတို့မှာရှိတယ်။ဗတ်တန်းချီတတိဗတ်တန်းချီဆိုတာဒါယူရီးယားနဲ့ရှင်ပြိုင်ပြီးတော့မှဗတ်တန်းချီတတိဖြစ်နိုင်တဲ့အရေးချင်းမြန်မာအလုပ်သမားလေးတွေရှိမှရှိတယ်နော်။မြန်မာနိုင်ငံမှာလေငါတို့ပဲတတိဖြစ်ရမယ်။ငါတို့ခရိုနီတိုင်းဝိုင်းကပဲတတိဖြစ်ရမယ်။ငါတို့ခရိုနီအတိုင်းဝိုင်းကပဲဟိုကဖြစ်ရမယ်။ဘာဖြစ်ရမယ်ဆိုတော့မှခမောင်တို့တွေအကာစီတားစီထားတဲ့ဟာတွေအင်မတန်ရက်ဖို့ကောင်းတယ်။အောက်ခြေကနေတက်လာတဲ့အခြေခံလူတန်းစားလေးတွေတထေးဖြစ်သွားမှအောင်မြန်မာနိုင်ငံမှာလုံးဝမလိုလားဘူး။နည်းနည်းဆိုလို့ချင်းခမောင်တို့အကုန်ဖိတာ။နည်းနည်းဆိုဖိတာ။သူများနိုင်ငံမှာအခြေခံအလုပ်သမားလေးအားစားအခွင့်အရေးအများကြီးပေးတယ်။သူဈေးသွားဝယ်တယ်နော်။အဲ့ဒီဈေးဝယ်တဲ့ဟာကနေသူ့ကိုပါစင်နဲ့ပြန်ပေးတယ်။ပါစင်နဲ့ပြန်ပေးတယ်။ထိုင်းနိုင်ငံမှာဈေးဝယ်တိုင်းလည်းတတိဖြစ်တည်တယ်မြန်မာနိုင်ငံမှာတော့မသိဘူးเนาะမြန်မာနိုင်ငံမှာဈေးဝယ်တက်ဖို့တောင်မပြောပါနဲ့ခင်ဗျာတရောင်းစားခွတ်ဆွဲဖို့တော့ကိုဟိုဟာဖြစ်နေတာထိုင်းနိုင်ငံမှာဈေးဝယ်တိုင်းတတိဖြစ်တယ်ဈေးဝယ်တိုင်းဆိုတော့မန်ပါလေးတွေသူကထဲ့ထဲ့သွားတာဘာပစ္စည်းပဲဝယ်ဝယ်သူကမန်ပါလေးတွေနဲ့သွားတော့အာတခါတလေကြာလို့ရှိရင်ကျွန်တော်တို့တော့မသိဘူးเนาะကုန်တိုင်းမှာပစ္စည်းသွားဝယ်လိုက်တယ်နှစ်ရက်ဘောနပ်စ်ကားတဲ့8000လောက်နေရမှာတဲ့ဒီလားတော့ဟဲ့ဒုက္ခပဲမြန်မာဝင်နေဆို8000လောက်ရှိတယ်လေမြန်မာငွေမှာဈေးဝယ်ရင်လည်းတစ်လလောက်8000လောက်အများရတဲ့လုပ်ငန်းရှိလားဈေးဝယ်တာနော်တာမန်ဈေးဝယ်တဲ့အလုပ်ငန်းပဲဈေးသွားဝယ်တာကိုယ့်အိမ်အတွက်သွားဝယ်တာအဲ့ဒါကိုအဲ့ဒီအိမ်အတွက်ကို8000 9000တချို့ဆိုတသိန်းကျော်တယ်မြန်မာငွေနဲ့ပြန်တွက်မယ်အဲ့လိုမျိုးရတဲ့အခွင့်အရေးတွေမြန်မာနိုင်ငံမှာရှိလားမရှိဘူးဒီမှာရှိတယ်ပေးရတာဒီမှာရှိတယ်ဘာဖြစ်လို့ဒီနိုင်ငံကပြည်သူလူထုကိုအဲ့လိုမျိုးဗတ်ပေါင်းဆောင်ထောက်ပေါင်းဆောင်သူတို့တွေကအခွင့်အရေးပေးပြီးတော့မှပေးတာလေတိလားပြည်သူဒီအခွင့်ဆောင်ရတယ်ဆိုတာကိုသူတို့ကသိတယ်အတွက်ကြောင့်ပြည်သူလူထုကိုအခွင့်အရေးအပုတ်ပေးတယ်အလုတ်လုတ်တဲ့ပြည်သူလူထုနိုင်ငံတော်ကိုအခွင့်ဆောင်တဲ့ပြည်သူလူထုအတွက်ကိုဗတ်ပေါင်းဆောင်အခွင့်အရေးကိုအဲ့ဒီနိုင်ငံပြင်ဆင်ပေးတယ်ဘာတွေပြောနေလဲဆိုတဲ့ဟာကိုခင်ဗျားတို့နားလည်မှာမဟုတ်ပါဘူးဘာလို့ဆိုအုံနောက်မမီတဲ့သူတွေကြက်မပြေတဲ့သူတွေဘောင်တမ်းမဝင်တဲ့သူတွေနိုင်ငံသားတယောက်ရဲ့လက္ခဏာအရေးအချင်းမပြည့်တဲ့လူတွေကျွန်တော်ပြောတဲ့စကားခင်ဗျားတို့နားလည်မှာမဟုတ်ဘူး။ဘာကြောင့်ပြည်သူလူထုကိုဘာကြောင့်ပြည်သူလူထုကိုအဲ့လိုဗတ်ပေါင်းဆိုအခွင့်အရေးတွေဒီနိုင်ငံကပြင်ဆင်ပေးလဲဆိုလို့ချင်းပြည်သူလူထုတွေအချိန်မှန်လို့ရှိရင်ရေခါမီတာကစောင့်နေ။နောက်ပြီးတော့မှသူတွေအချိန်တန်လို့ရှိရင်မီးက
သူအခွန်ဆောင်တယ်။သူ့မှာနိုင်ငံကိုပြန်ပေးသွင်းရတဲ့အခွန်ကားတွေကိုဒီမှာအကုန်လုံးကဒန်းတူညီတူအခွန်ဆောင်ရတယ်။အဲ့တော့ပြည်သူလူထုကိုဘတ်ပေါင်းဆိုအဲ့လိုမျိုးအခွင့်အရေးတွေကိုလည်းနိုင်ငံကပြန်ပေးတယ်။ခင်ဗျာဘာထုတ်ကုန်မဲ့တော့ပဲခင်ဗျားအတွက်ပြန်ခံစားရမယ့်ຢာခံလုံးရှိတယ်။ဒီတိုင်းမဟုတ်ဘူး။မြန်မာနိုင်ငံမှာကပြည်သူလူထုအကျိုးခံစားခွင့်ကိုတမင်တက်တက်လိုက်ပိတ်တယ်မြန်မာနိုင်ငံမှာပြည်သူလူထုအကျိုးခံစားခွင့်ကိုတမင်တက်တက်လိုက်ပိတ်တယ်လိုက်ပိတ်တာကျွန်တော်ဒီရိုးရမခုကကျွန်တော်ဈေးသွားဝယ်ပုံမှန်ကျွန်တော်ဈေးသွားဝယ်ကျွန်တော်ရေးတန့်နေကျွန်တော်ဝယ်တောက်เสียမှာလို့တော့ဘာလို့ရလဲဆိုလို့ရှိရင်အဲ့ဒီကနေပါမှာကျွန်တော်ဒီဝယ်တဲ့စလစ်ကိုတော့ပြလိုက်တယ်နော်ဝယ်တဲ့ဟာကိုစကင်တူကဖတ်လိုက်တယ်ဖတ်လိုက်တဲ့ဟာကိုသူတို့ရဲ့ဥမာကောင်တာတစ်ခုနောက်တော့တစ်ခုရှိတယ်ငွေစင်းရှင်းတာမဟုတ်အဲ့ဒီမှာတော့ပြလို့ရှိရင်ဖြော်တောက်တဲ့အိမ်မှာဖြော်တောက်ဖို့အတွက်အချိုးရည်အပြင်အိမ်မှာတောက်ဖို့အတွက်ရေတန့်ဂလိုက်ကျွန်တော်တို့ပြန်ပေးတယ်သတ်ဝယ်သူကိုအမြဲတမ်းအခွင့်အရေးပေးတယ်ဝယ်သူကိုပြောချင်တာပြည်သူလူထုကအခွန်ဆောင်ရတယ်ပြည်သူလူထုကဘတ်ပေါင်းဆောင်နိုင်ငံတော်ကိုအခွန်ဆောင်တဲ့အတွက်ကြောင့်အယားပြည်သူလူထုနဲ့ထိတွေ့သည်။အယားယားအားလုံးကိုပြည်သူအတွက်ပြန်အခွင့်အရေးပြန်ပေးထားတယ်ဒါမှဗောရေတီရေရှင်ဆိုတာပြည်သူလူထုနဲ့ဒီအစိုးရနဲ့ကအဲ့လိုပဲလေပတ်စီစဉ်မှုအဲ့လိုသွားနေရတယ်အခုကမဟုတ်ဘူးမြန်မာနိုင်ငံမှာစစ်မှန်တဲ့အစိုးရမရှိတဲ့အတွက်ကြောင့်ပြည်သူကိုလိုက်ပြီးတတ်စီဝိုင်းမှလည်းလိုက်တက်တယ်ပညာရေးမှလည်းလိုက်တက်တယ်လူမှုရေးမှလည်းလိုက်တက်တယ်ဖတ်ပေါင်းဆောင်ပြည်သူကိုသူတို့လိုက်တက်တယ်ပြည်သူကအခုငရေမီတောက်လောင်ပြီးတော့မှတောက်လောင်ပြီးတော့မှဘဝတွေရှင်တာအဲ့တော့ကျွန်တော်ပြောတဲ့စကားကိုခင်ဗျားတို့အကြမ်းမဆစ်ကောင်စီဘောမအတိုင်းဝိုင်းဘယ်လိုမှနားလည်နိုင်မှာမဟုတ်ဘူးဘာကြောင့်လဲသိလားခင်ဗျားတို့ရဲ့အတွေးခေါ်အုံနောက်တွေကလက်စားပြီးကြီးလာတဲ့အုံနောက်တွေချစားပြီးကြီးလာတဲ့အုံနောက်တွေအကြမ်းမဆစ်ကောင်စီကလည်းခင်ဗျားတို့သူနဲ့ပူးပေါင်းနေတဲ့ကောင်တွေအားလုံးကိုနိုင်ငံသားတယောက်ရဲ့အခွင့်အရေးတွေတင်ပေးမှာမဟုတ်ဘူးဘလို့လက်စားရတယ်ဆိုတဲ့အကြောင်းပဲတင်ပေးမှာဘလို့မျိုးလက်စားရတယ်ဆိုတဲ့အကြောင်းတွေပဲတင်ပေးမှာဒီကိစ္စလားသူ့မပုံကံပြီးရောမင်းတို့ကြည့်ရှင်းလားမင်းတို့ကြည်စားကြလိုက်အကြမ်းမဆစ်ကောင်စီကသူ့ကိုမပုံကံပြီးရောအဲ့ဒီအတိုင်းပဲသွားမှာနော်ဒီနိုင်ငံမှာမြန်မာနိုင်ငံမှာလေရင်တစည်းကိုစီးဖို့အတွက်ပြည်တွင်းလေကြောင်းကိုစီးဖို့အတွက်အရန်ခတ်တယ်တောင်တောင်လူတွေတိတ်မစီးနိုင်ကြဘူးပေါ့နော်ဒီနိုင်ငံမှာလေရင်စီးဖို့အတွက်စင်းရဲသားတော်လေရင်စီးရယ်စင်းရဲသားတော်လေရင်စီးရယ်စင်းရဲသားတော်လေရင်စီးရယ်လေရင်စီးပိုင်ခွင့်ရှိတယ်လွယ်လွယ်လေးဒီအစမြန်မာနိုင်ငံမှာခတ်အောင်ကိုအလုပ်ထားတာနော်ပြည်သူလူထုအားလုံးရဲ့ဘဝကိုခတ်အောင်သူအုပ်ချုပ်တာမြန်မာနိုင်ငံတော့ဒါတကယ်ပြောပြမြန်မာနိုင်ငံကောင်းတယ်မကောင်းတာလူအဲကြောင့်ဒီပွဲမှာဒီအကြမ်းမဆစ်ကောင်စီရဲ့ထိပ်ပိုင်းကမရောက်နိုင်တဲ့ပူပေါင်းပါဝင်နေတဲ့ခရိုနီတပ်တုပ်ကိုပယ်ရှားလိုက်လို့ရှိရင်ဒီပွဲပြက်ပြီတန့်သွားနိုင်မယ်မကောင်းတာဒီကောင်တွေကအပေါ်ပိုင်းကကောင်တွေကမကောင်းတာမြမပြည်သူပြည်သားတွေကိုတမင်တသက်ခတ်အောင်ကိုလှုပ်ထားတာညာတို့နိုင်ငံရဲ့ဒီအမဒီမှတ်ပုံတင်ဆိုလို့ရှိရင်တို့မှာ digital sticker လေးရှိတယ်။အဲ့ဒီမှာဗာပစ်ချက်မှမရှိဘူးဆိုလို့ရှိရင်အသက် session နဲ့ပြည်တာနဲ့လုပ်ငန်းလည်းရှိရယ်လုပ်ငန်းကကိုယ်ပိုင်ဖြစ်ခြင်းလည်းဖြစ်မယ်သူများအလုပ်ဖြစ်ခြင်းလည်းဖြစ်မယ်ခံစားပိုင်ခွင့်လည်းအများကြီးရတယ်။အိမ်ဝင်မလားကားဝင်မလားသူရဲ့ခံစားပိုင်ခွင့်လည်းအများကြီးပေးထားပြီးသားနိုင်ငံကတရက်ကြည့်တာမြန်မာနိုင်ငံမှာနိုင်ငံဒီနိုင်ငံမှာရှိနေတဲ့အစိုးရတာဝန်ရှိတဲ့သူတွေပြည်သူလူထုကိုဓာတ်ရိုက်ကြီးစုစောင့်ရှောက်ဖို့ဆိုတာဝီလာဝေးလိုက်ပြီးတက်ဖြတ်အကြံဖတ်ဖိနှိပ်ပါရိုက်
ညှင်းထားတာမြန်မာနိုင်ငံညှင်းထားတာမြန်မာနိုင်ငံကမြန်မာပြည်သူပြည်သားတွေအားလုံးကိုညှင်းထားတယ်ဆိုတော့လေထိုင်းအစိုးရသဘောပေါက်တယ်ထိုင်းအစိုးရသဘောပေါက်တယ်ထိုင်းနိုင်ငံကလည်းမြန်မာနိုင်ငံအကြောင်းကိုသူတို့ဒီအသေးလေးလာတယ်နော်အသေးလေးလာတယ်ကျွန်တော်တို့သိတာထက်သူတို့ပိုသိတယ်မရောက်လိုက်ဘယ်လိုရုံမှလဲဆိုတာထိုင်းမှာရှိနေတဲ့လူတွေအားလုံးသိတယ်မသိဘူးမထင်နဲ့အကြမ်းဖက်စစ်ကောင်စီမရောက်လိုက်မြန်မာနိုင်ငံပေါ်မှာဘယ်လိုရုံမှလဲယူရီးယားမှာရှိနေတဲ့ပညာတတ်တွေအကုန်လုံးသိတယ်အမေစုတီဘယ်လိုမျိုးသောအမျိုးသမီးဖြစ်တယ်လဲဆိုတာကိုလည်းထိုင်းမှာရှိနေတဲ့ပညာတတ်တွေအကုန်သိတယ်။ခုနှစ်တန်းကလေးရာစာသိတယ်။ငါးတန်းကလေးရာစာသိတယ်။တက္ကသိုလ်ကျောင်းသူကျောင်းသားတွေအကုန်သိတယ်။ကျွန်တော်တို့သာတခါတလေကြားလို့ရှိရင်အမေစုနဲ့ပတ်သက်ပြီးတချို့သောအကြောင်းတရားတွေကိုမသိချင်မသိဖြစ်နေမှာ။ဒါပေမဲ့ဒီနိုင်ငံမှာရှိနေတဲ့ကျောင်းသူကျောင်းသားတွေအားလုံးအမေစုအကြောင်းကျွန်တော်တို့မသိတဲ့ကိစ္စတွေအားသာသူတို့အကုန်သိတယ်။အရန်လေးစားတာသူကမြန်မာနိုင်ငံမှာကြတော့လေဒီကောင်တွေကပါလီယံငပိချက်ဟိုနေရာလဲသူတို့လိုက်ပြီးတော့မှထောင်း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 လို့ဒီနေရာလဲလိုက်ပြီးတော့မှထောင်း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 လို့တကယ်နိုင်ငံဖုံပြိုးတိုးတက်မှုတယောက်မှမလုပ်တတ်ဘူးတယောက်မှမလုပ်တတ်ဘူးသူတို့စနစ်ကဘာလဲဆိုလို့ရှင်သူတို့ ਨੇ ပူပေါင်းပြီးတော့မှကြံစီလို့ရှင်ရင်သူတို့အောင်မြင်ပြီလို့ပဲသူတို့ကတွေးထားတာ No အဲ့တော့အင်မတန်ရှောက်ဖို့ကောင်းတယ်မြန်မာနိုင်ငံမှာမွေးပြီးမြန်မာနိုင်ငံထမင်းမကျွေးဘူးအာဒီလူကြီးတွေမကောင်းလို့အုတ်ချုပ်တဲ့သူတွေမကောင်းလို့အခုတော်ထဲမှာမိကြတယ်အများကြီးပဲတော်တွေထဲမှာမိကြတယ်ပြေးလာတာပြန်ပြီးအဲဒီလိုခိုးတက်လာဦးဆိုရင်အပြစ်တင်မှုတော့မလုပ်နဲ့နော်မြန်မာနိုင်ငံကထမင်းမကျွေးလို့သူတို့ခိုးတက်လာမြန်မာနိုင်ငံကမကြည့်စုမစောင့်ရှောက်လို့သူတို့ခိုးတက်လာမြန်မာနိုင်ငံကအလုတ်ကင်ငန်းတွေမပေးလို့သူတို့ခိုးတက်လာတာမရှိရှိတာနဲ့သူတို့တွေဒီရုံထွက်ပြီးတော့မှဘဝတွေကိုရှင်သန်မှုတွေအဲ့လိုမျိုးဖောက်ထွက်လာတာပဲခားတယ်နော်ဒါပေမဲ့သူတို့ကိုထိုင်းအစိုးရကအကောင်းဆုံးနေရာပေးပါတယ်ထိုင်းအစိုးရအကောင်းဆုံးနေရာပေးတယ်သူတို့တရားမဝင်ဘူးဆိုလို့ရှိရင်တရားဝင်အောင်သူတို့ကိုမဖြစ်ဖြစ်တဲ့နီးနဲ့တတိယနဲ့တိုင်ပင်ပြီးတော့မှသူတို့ကိုအကောင်းဆုံးလုပ်ပေးတယ်နေရာပေးတယ်အဲ့တော့ဘာဖြစ်လာလဲသူတို့နိုင်ငံတူတက်တာပေါ့သူတို့နိုင်ငံတူတက်ပါတော့မြန်မာနိုင်ငံကမွေးပြီးထမင်းမကျွေးဘူးထိုင်းနိုင်ငံကထမင်းလဲကျွေးတယ်မွေးလဲမွေးတယ်အလုပ်လဲပေးတယ်ထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာပြည်သားအသက်30အရွယ်29အရွယ်တွေပြကျင်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအောက်မှာစစ်မှုထမ်းနေတဲ့ကောင်တွေအားလုံးခင်ဗျားတို့ကိုပြကျင်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့အောက်မှာစစ်မှုထမ်းနေတဲ့ကောင်တွေကလေအကြမ်းမဲ့စစ်ကောင်စီကိုအယူကိုင်းမှဆိုင်ကယ်လေးတစ်စီးစီးရတာပါဒီမှာဘယ်သူမျက်နှာအောင်မှကြည့်ကြမလို့အသက်30တောင်မပြည့်သူကိုပိုင်က3စီး4စီးရှိတယ်အဲ့ဒါအရင်တုန်းကဘာအိမ်မှမရှိခဲ့တဲ့ကောင်တွေကျောင်းပညာလည်းတို့ကအပြည့်ဝမတင်ခဲ့ရအောင်ဒါပေမဲ့သူကအလုပ်ရှိသွားတယ်လေသူ့ကိုထိုင်းဆိုရအလုပ်ပေးတယ်လေသူ့ကိုထိုင်းဆိုရအလုပ်ပေးတယ်လေသူနေဖို့အခန်းတို့ဘာပဲဖြစ်ဖြစ်အားလုံးအဆဆရရဒီမှာသူကအဲ့လိုအလုပ်ပေးလိုက်တယ်အဲ့ဒီအလုပ်ဒီသူ့ရဲ့ငှားထားတဲ့အခန်းအစားသူတာဝန်ယူနိုင်စွမ်းရှိအောင်သူ့ရဲ့မိသားစုကစားကြွေးမွေးပြူစုလို့ရအောင်လုပ်ပေးတယ်လေမို့တန်ကြောင်ပြောကြထိုင်းကတော့သူဖန်စီတာတွေဘလောက်ပဲများများဘာပဲဖြစ်ဖြစ်လေဒါပေမဲ့သူတည်လူပီးသားတယ်လေခမရအဲ့ဒါထည့်ပြောမတန်တန်ထေးတဲ့ထိုင်းရဲ့အဖန်အစီတီအကြမ်းဖက်စစ်ကောင်စီတော့မယုံပါဘူးထိုင်းရဲ့အဖန်အစီတီအကြမ်းဖက်စစ်ကောင်စီလို့မကောက်ချစ်ဘူးမယုံပါဘူးအကြမ်းဖက်စစ်ကောင်စီမရောနိုင်ငံရုပ်ကိုယုံပါတာအဲ့ဒါခမရနားလဲအောင်ကြိုးစားတန်တန်ထေးဆိုတဲ့အမျိုးသမီးတယောက်အဲ့တော့ပထမအပိုင်းမှာတော့ဆက်ဆက်ရောက်လာတဲ့သူတွေကတော့ဘာပဲဖြစ်ဖြစ်စကားမတက်တဲ့အတွက်ကြောင့်နောက်ဆုံးသူတို့ကျွန်တော်တိုက်ခိုက်စရာမရှိသူတို့ဒီအကြမ်းဖက်စစ်ကောင်စီတွေဘက်ကကျွန်တော်တိုက်ခိုက်စရာစကားလုံးမရှိတော့ဘာကြောင့်လဲနေတမြန်မာအောက်ခြေသိမ်းအကုန်ပြောတက်တဲ့အတွက်ကြောင့်သူတို့တိုက်ခိုက်စရာအကြောင်းမရှိတဲ့အတွက်ကြောင့်သူတို့
သူတို့ကျွန်တော်ရဲ့ live နဲ့ပတ်သက်ပြီးဝင်လို့မရတော့သူတို့မှစကားလုံးမရှိတော့အကြမ်းမစစ်ကောင်စီရဲ့လက်အောက်မှာเนาะအယိုးလေးကပ်ပြီးတော့မီတာကလည်းမဆောင်ဘူးရေကလည်းမဆောင်ဘူးအချိန်တန်ထဆဲနေတဲ့စစ်ကောင်စီအောက်ကကောင်နေအားလုံးဒီထိုင်းမှာရောက်နေတဲ့အခြေခံအလုပ်သမားတွေရဲ့ခြေပြားတော့မမီဘူးအချိန်တန်လာတာထုတ်တယ်ထိုင်းအစိုးရကိုသူတို့အခွန်ဆောင်တယ်မီးကပေးတယ်ရေကပေးတယ်အခန်းကအခွန်ဆောင်တယ်ပေးလိုက်ကြပဲပင်အိမ်မှာကြံခဲ့တဲ့ရွာမှာကြံခဲ့တဲ့မိသားစုတွေကိုမေရော့ဒီလာ2သိန်းခွဲသုံးပါ3သိန်းသုံးပါသူတို့ပေးနိုင်တယ်မင်းတို့အကြံဖတ်စစ်ကောင်စီရဲ့အောက်မှာရှိနေတဲ့အယိုးကိုက်ပြီးတော့မှရှင်းတန်နေတဲ့ကောင်တွေမင်းတို့စစ်ကောင်စီပေးတဲ့လာတာတွေကနေမင်းတို့အမေကို3သိန်းပြန်ပေးနိုင်လား4သိန်းပြန်ပေးနိုင်လားဒီမှာရှိနေတဲ့မြန်မာပြည်သူပြည်သားအောက်ခြေတဲ့မြန်မာပြည်သူပြည်သားတွေအားလုံးကသူတို့လုတ်တဲ့လုတ်အားခါတွေတွေကနေသူတို့အမေအဖေကိုတစ်လကို4သိန်းလည်းပေးနိုင်တယ်5သိန်းလည်းပေးနိုင်တယ်မင်းတို့စစ်ကောင်စီရဲ့အောက်မှာအယိုးကိုက်ပြီးရှင်တန်ကြီးဝါပြီးနိုင်ငံတော်ကိုအခွန်လည်းမဆောင်ဘဲနဲ့နေနေတဲ့ကောင်တွေအားလုံးမင်းတို့အဲ့လိုမျိုးအရေးချင်းရှိသလားရှိသလားရှိလားမရှိဘူးမင်းတို့အဖြေလာမပေးနဲ့မင်းတို့မရှိဘူးမင်းတို့မှာအဲ့လောက်ဒီစားမရှိဘူးမင်းတို့လည်းအကြမ်းစစ်ကောင်စီကမစို့မပူလာတာပေးထားတာအဲ့ဒါမင်းတို့အယံနာလိမ့်မယ်မင်းတို့အကြမ်းစစ်ကောင်စီရဲ့အောက်မှာရှိနေတဲ့ကောင်တွေအားလုံးလည်းအကြမ်းစစ်ကောင်စီကမစိုးမပုတ်လာတာပေးထားတာမင်းတို့အကြမ်းစစ်ကောင်စီရဲ့အောက်မှာရှိနေတဲ့ကောင်တွေအားလုံးတာမတ်ထက်ထူးကဲနေလို့ရှိရင်တော့မင်းတို့ဒီခိုးတာပဲမတော်ရင်မှာဆိုလို့ရှိရင်စီခိုးမှာပဲရိတ်ခါမှာဆိုလို့ရှိရင်လည်းကျူစီလုံးတဲ့ကောင်တွေတည်တည်ရိတ်ခါခိုးတာပဲမင်းတို့အကြမ်းစစ်ကောင်စီတွေဘက်ကဌာနဆိုင်ရာတွေအားလုံးတခိုးတွေကြီးပဲကျူစီလေးတဲ့သူကအီကျူစီဘောတဲ့အမလေးသူရှိမှာကလပဲတွေအများကြီးပဲတဲ့နှုတ်စီတွေအများကြီးပဲတဲ့ခိုးတာလေခိုးတာလေခိုးတာဝတ်တာလေအဲသူကမော်တော်ယာဉ်မှာလောက်တာတဲ့သူအိမ်မှာသွားကြည့်လိုက်ဂရင်အောက်တွေဂရင်အောက်တွေထဲမှာစီတွေခိုးထားတာမော်တော်ယာဉ်မော်တော်ယာဉ်အကြမ်းမက်စစ်ကောင်စီရဲ့မော်တော်ယာဉ်ဌာနကောင်လေသူတို့ရဲ့အိမ်ဒီမှာသွားကြည့်စီတွေအများကြီးပဲခိုးတာတပလင်းတပလင်းမနှက်တပလင်းခိုးလိုက်ညနေတပလင်းခိုးလိုက်အဲ့ဒါလေးတွေနဲ့အဲသူတို့အကြမ်းမက်စစ်ကောင်စီဘက်မှာဂုံပြိုင်စရာတခုတော့ရှိတယ်မင်းဘလောက်ခိုးတယ်ငါဘလောက်ခိုးတယ်မင်းဘလောက်ခိုးတယ်ငါဘလောက်ခိုးတယ်အဲ့ဒီခိုးတာနဲ့ပဲသူတို့တွေကပြိုင်နေကြတာဒီမှာလာကြည့်ဒီနိုင်ငံမှာမင်းတို့အခြေခံလူဒန်းစားတယောက်ပုံမှန်အလုပ်လုပ်တယ်ပုံမှန်ရှင်းတန်းတယ်သူတို့ရတဲ့လာတာတည်သူတို့ဒီမှာအခန်းငါးခါကြည်တဲ့အပြင်ကိုသူတို့မိသားစုနောက်ွယ်မှာရှိတဲ့လူတွေကိုပြန်ပြီးပေးလို့ရတဲ့အခြေအနေမျိုးသူတို့မှာရှိတယ်အဲ့ဒါပဲအမြန်မာနိုင်ငံကထမင်းမကြွေးဘူးသူများနိုင်ငံကထမင်းကြွေးပြီးတော့အလုပ်တွေပေးတယ်နေရာထိုင်ခင်းပေးတယ်မြန်မာနိုင်ငံကဘယ်ထမင်းကျွေးမလဲမြန်မာပြည်သူပြည်သားချမ်းသာကြွယ်ဝမှောင်ကြောက်နေတဲ့မြန်မာနိုင်ငံအစိုးရတယ်အစိုးရအစ်စ်တောင်မဟုတ်ပါဘူးဒါသူတို့အစိုးရအစ်စ်မဟုတ်ဘူးမြန်မာနိုင်ငံမှာနော်တကယ်လူကြီးလူကောင်းမရှိသေးဘူးတမာတမတ်ကြပြီတကယ်လူကြီးလူကောင်းမရှိသေးဘူးရှိတဲ့လူတွေကိုလည်းဖမ်းတယ်ချုပ်တယ်အချုပ်တယ်ထားတာတယ်ဆောင်ပိတ်ထားတယ်မြန်မာနိုင်ငံမှာပြည်သူပြည်သားချမ်းသာကြွယ်ဝဖို့အတွက်ကိုသူတို့တွေဒီအင်မတန်ကိုကြောက်တယ်ထိုင်းနိုင်ငံမှာမြန်မာပြည်သူပြည်သားတွေစုဝေးလာတဲ့နေရာတွေဆိုလို့ရှိရင်ဈေးတွေလှုပ်ပေးရတာနဲ့သူတို့ကမြန်တယ်ဒီနိုင်ငံကမြန်တယ်ဈေးတွေအများကြီးပဲအကြီးကျယ်လှုပ်ပေးတာမြန်မာပြည်သူပြည်သားတွေပြီးမြန်မာပြည်သူပြည်သားတွေဖုန်းမသုံးရမှာစိုးရင်လုံးလို့ဖုန်းဆိုင်ကြီးအများကြီးပဲပရိုမိုးရှင်းတွေလိုက်စင်းတာဒီဖုန်းဆုံးတော့ဘလောက်ပဲပေးရတယ်တလားဘလောက်ပဲတလားမှဘလောက်ပဲဖြစ်တာဘာဖြစ်တာညာဖြစ်တာမလီဖုန်းကလည်းကိုရတဲ့လာတာနဲ့ဝင်နိုင်တယ်လीအားလုံးကအဲ့လိုလိုက်ပြီးတော့ဟိုဟာ
风嘛兜兜哦来表啦，地风兜啦，为什么现在都来都在拉没，都来十多厘米拉没，都来 online 玻璃要拉没，阿龙一点那机器工米拉没，没呀呀哦我来表家了，对吗？你妈那个嘛咯，风兜木泥泥哒哒，一点那里头嘛撇哒，古巴山呢，比的一点那哒哒咯，那么么呢，难讲。อ่ามีมานายแกมันนานแน่เนาะถ้าอมันเตียานี่ဖြစ်ပါတယ်อมันเตียานี่ဖြစ်ပါတယ်อ้าวเจ้าမြန်မာနိုင်ငံမှာအခြေခံလေးတွေ ਆ ဆိုစုပ်ပြတ်တပ်စွာဖြည့်ဆည်းခံရတာအခြေခံလူမှုစံတုံးအခြေခံလေးတွေ ਆ ဆိုကျွန်တော်မြန်မာနိုင်ငံမှာဖြည့်ဆည်းခံရတာပါအများကြီးပါအခြေခံလေးတွေ ਆ ဆိုဖြည့်ဆည်းခံတဲ့အတွက်ကြောင့်เจ้าမြန်မာနိုင်ငံကအများကြီးယုံဖို့လိုအပ်ပါတယ်ယုံဖို့ယုံရမှာဖြစ်ပါတယ်ယုံကိုယုံရမှာဖြစ်ပါတယ်။တချို့တွေကဒီမီးလာတာကိုဟာတာလုံနေတဲ့သူနဲ့တော့ဟိုကလုံနေတရားလုံနေတယ်ဆိုရင်ဟာတာဟာတာပဲယုံထွက်မှာယုံထွက်မှာပဲအတူတူကယုံထွက်ပါဖောက်ထွက်ပါအကြမ်းတ်စစ်ကောင်စီကယုတ်ကိုယုံမာတာနော်သူတို့ကြံခဲ့မှာကြံခဲ့မှာကြံကိုကြံခဲ့မှာနော်ဒီပုံစံတာသူတို့ကမြန်မာနိုင်ငံကိုဖျက်ဆီးတာအကြမ်းတ်စစ်ကောင်စီကမြန်မာနိုင်ငံကိုဖျက်ဆီးတာမြန်မာနိုင်ငံကိုလည်းဖျက်ဆီးတယ်မြန်မာပြည်သူလူထုကိုလည်းဖျက်ဆီးတယ်သူရဲ့လက်အောက်မှာရှိနေတဲ့ငွေသားတွေအားလုံးလည်းသူဖျက်ဆီးတယ်အကျင့်စာရေးတားတွေအကုန်ဖျက်ဆီးပြလိုက်တာအကြမ်းတ်စစ်ကောင်စီဆိုတာဘယ်သူအတော်မှမကောင်းနော်ဘယ်သူအတော်မှမကောင်းဘယ်ပါတီအတော်မှမကောင်းသူတို့တွေကဖျက်ဆီးတာဖျက်ဆီးခြင်းတသက်ကျောင်းမြန်မာနိုင်ငံရဲ့တရင်ကတော့ပေါ့မြုံနယ်မှာအင်းငယ်တောင်ချီရောက်မှာအသက်40နှစ်42နှစ်အရွယ်မအေးအေးဝင်းကိုဒီအကြမ်းတ်စစ်ကောင်စီဘက်ကနေတော့မှမရင်းကျစ်ပြီးတော့တတ်လိုက်ပါတယ်။ကဲကြည့်ပါဦး။မရင်းကျစ်မိတတ်တယ်။၃နှစ်သမီးငယ်မရရီမိုးကိုဒီအကြမ်းတ်စစ်ကောင်စီစစ်တပ်ဘက်ကဓာတ်နဲ့ထိုးတတ်ပါတယ်။ PDF 5ဦးကိုလည်းမီးရှို့တတ်ဖြတ်ပြီးကလေး5ဦးအပေါင်း29ဦးကိုလူသားတတိုင်းအဖြစ်တစ်စက္ကန့်ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်ခင်ဗျာ။ကမ်ပန်းလန်နဲ့ရှေ့ဘုံမှာတိုက်ပွဲတွေဖြစ်ပြီးဗိုလ်ကြီးတူအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေ၈ဦးသေဆုံးပါတယ်။မြောက်တကုံတင်တန်းချောင်းကိုလက်ပစ်ပုံ40မမပုံသီးတွေနဲ့ပြစ်ခတ်တိုက်ခတ်ပြီးဒီအကြမ်းတ်စစ်ကောင်စီစစ်သားများထိခိုက်သေဆုံးမှုရှိပါတယ်။လှိုင်မျိုးနဲ့၃ရက်ကွယ်အုပ်ချုပ်ရေးမှုကိုလည်းဝင်ပစ်တာတွေရှိတယ်လို့ဒီနေ့မန်းလာ9ရက်နေ့မှာသိရပါတယ်ခင်ဗျာ။ပဲခူးယူမမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ယူမလမ်းပိုင်းကိုပြည်သူတွေအသုံးမပြုဖို့အရေးအနဲ့နိုင်ငံခွဲတိုက်ခတ်မှုများရှိမယ်လို့သတိပေးထုတ်ပြန်ထားပါတယ်KNU တက်မှ9နှစ်မြေမှာဖေဖော်ဝါရီလအတွင်းမှာတိုက်ပွဲတွေ313ကြိမ်ဖြစ်ပွားပြီးတော့မှစစ်ကောင်စီဘက်ကဗိုလ်ကြီး3ဦးတက်ကြက်ကြီး3ဦးပါဝင်136ဦးသေဆုံးပါတယ်ခင်ဗျာပေါ့မြို့နယ်အင်းငယ်တောင်ကျေးရွာမှာအသက်42နှစ်အရွယ်မအေးဝင်းကိုအကြမ်းတ်စစ်ကောင်စီဘက်ကမရင်းကျစ်တပ်ဖြတ်ထားတာရှိရဲ့ကိစ္စအဲ့အားလုံးပြည်သူတွေမမိကြပါနဲ့နော်3နှစ်အရွယ်သမီးငယ်မရရီမိုးကိုဓာတ်ပြစ်ထိုးတက်သွားပါတယ် PDF 5ခုအုပ်လည်းမီးရှို့တယ်တက်ဖြတ်ထားတယ်ကလေး9ဦးအပေါင်း29ဦးကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်အကြမ်းတ်စစ်ကောင်စီစစ်ကြောင်းမှုအပေါင်းစစ်ကောင်စီတပ်ဖွဲ့ဝင်အများပြားတိုက်စုံမှုတွေရှိပါတယ်စစ်သားနှုတ်ဦးအရှင်ဖမ်းမိပါတယ်ဒီမော့ဆိုတိုက်ပွဲမှာဖြစ်ပါတယ်ခင်ဗျာလောင်းလုံးမှာအကြမ်းတ်စစ်ကောင်စီတော်လှန်ရေးနဲ့ယူကရိန်းပြည်သူများနဲ့အတူရပ်တည်ကြောင်းကျောင်းသူကျောင်းသားတွေအားလုံးကြည်တက်ဆန္ဒပြပါတယ်ဒီကြီးတကွမှာကတော့ဆရာတော်ကိုရန်ဥဆောင်ပြီးတော့မှတော်လဲညာတပိတ်ကိုဆက်လက်ပြုလုပ်ပါတယ်။ညိုင်းမှာတကယ်လို့ချင်းတကယ်ရုံးမှာကြွေးကြော်တန်နေတဲ့သူစစ်အာဏာရှင်စန့်ကြည်ရေးချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။အရှင်ဖမ်းမိခံထားရတဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တအုပ်ကိုစေဝါကုသပေးပြီးတော့မှကောင်းမွန်စွာစောင့်ရှောက်ထားပါတယ်လို့ KNDF ဘက်ကနေမှသတင်းထုတ်ပြန်ထားပါတယ်။စားလင်းကြီးထမ်းထောက်ရကိုအကြမ်းတ်စစ်ကောင်စီဘက်ကဝင်ရောက်ဆင်းလင်းပြီးမီးရှို့နေတယ်လို့သိရပါတယ်ခင်ဗျာ။ရှင်းမပင်မှာဖက်စစ်စစ်ကောင်စီတွန်လည်ကက်တီရှင်မရှာတို့ကြည့်ရတပိတ်စစ်ကြောင်ကြည့်တဲ့ဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်ပါလိမ့်ခင်ဗျာမန္တလေးမှာကတော့ဒီကျွန်တော်တို့အမျိုးသမီးတွေကိုယ်တိုင်ဦးဆောင်ပြီးအကြမ်းတ်စစ်ကောင်စီတွန်လည်ကြည့်တဲ့ဆန္ဒပြမှုတပိတ်တွေယနေ့ပြုလုပ်ခဲ့ပါတယ်တပတ်တိတိ20နဲ့4နာရီမီးပြတ်မယ်ဆိုတော့မှဒီအကြမ်းတ်စစ်ကောင်စီတွေဘက်ကကြေညာပြီးတဲ့နောက်နေရာအလိုက်အချိန်ပိုင်းမီးပြတ်မှာဖြစ်တဲ့အတွက်ကြောင့်ပြည်သူများမစိုးရိမ်ရန်ထမှန်ထုတ်ပြန်ထားတယ်လို့တော့ပြောတာပါပဲဒီအကြမ်းတ်စစ်ကောင်စီမင်းအောင်လှိုင်ရဲ့လက်စစ်ရတနာလက်စစ်ရထားနဲ့ဗက်စကားစီမံကိန်းကတော့မြန်မာနိုင်ငံမှာလှောင်ရင်စရာအကောင်းဆုံးသောဖြစ်ရဖြစ်နေပါလေခင်ဗျာဒ
တစေမလက်နက်ကိုင်မဘာသာဖုန်ကြီးအမိကံဝါတောင်ဝါခေါင်းဆောင်တော်အဖွဲ့တိုက်ခိုက်ခံရပြီးတော့မှအကြောက်30ကျော်တေဆုံးနိုင်ပါတယ်ခင်ဗျာအဲ့တော့ဒီအကြမ်းမစစ်ကောင်စီဘက်ကနေဟိုအမြောက်ပင်ထိုးပင်လုပ်ပေးခဲ့တဲ့ဒီလက်နက်ကိုင်ဖုန်ကြီးတွေအကြောက်30ကျော်လောက်ကြာဆုံးနေတယ်နော်မေရီလန်းပြည်နယ်မှာအလအနုပညာမှာနွေဦးတော်နယ်စီတို့ဒါကျွန်တော် fundraising လုပ်နေကြပါတယ်ဒီဘက်မှာရောက်နေတဲ့မြန်မာပြည်သူပြည်သားတွေအားလုံးကဒီအချိန်မှာနွေဦးတော်နယ်အတွက်ကိုအင်တိုင်းအားတိုင်းနဲ့နော်အားလုံးကဟိုဝင်ရပေးနေပါတယ်ကလေးမျိုးမှာကတော့စစ်အာဏာရှင်ချီမိုးရေး390နဲ့3ရက်မြောက်ကလေးမျိုးပင်မတပိတ်စစ်ကြောင်းခြေတဲ့ဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်ပါတယ်မိုးညင်းနဲ့နမကြမှာတိုက်ပွဲတွေဖြစ်ပြီးတော့မှ PDF 9ဦးကြာဆုံးပါတယ်အကြမ်းဖက်စစ်ကောင်စီတွေဘက်ကစစ်သား20ကျော်တေဆုံးနိုင်ပါတယ်လို့သိရပါတယ်ခင်ဗျာရတိကူဘက်ကိုစစ်ကြောင်းထုတ်လိုက်တဲ့စစ်ကောင်စီတပ်ဖွဲ့နဲ့ KNLA ပူးပေါင်းတပ်ဖွဲ့ကြတိုက်ပွဲတွေဖြစ်ပါတယ်စစ်ကောင်စီအမြောက်ကုန်းမှာလက်နက်ကြီးပစ်ကူတာတွေလုပ်နေတယ်လို့သိရပါတယ်။ဒီမော့ဆိုးနဲ့ကြောက်စဲကန်နဲ့တေစုလဲမှာရင်းနှီးတပ်ဖွဲ့တွေဖြစ်ပြီးတော့လေကြောင်းမှာ၈ကြိမ်ပြစ်ခတ်တိုက်ခတ်တာတွေရှိခဲ့တယ်လို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျာ။ရင်းမာဘက်မှာကတော့ဖက်ဆစ်စစ်ကောင်စီတော်လှန်ရေးရောပါသောတပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်ပါတယ်။မန္တလေးတိုင်းမှာကျွန်တော်တို့ဒီမြင့်ငယ်ရှိရက်ွက်73ခုလုံးပေါ့နော်ပြည်သူ8000ကျော်ကို2ရက်အတွင်းအပြီးရွှေ့ပြောင်းရင်အကြမ်းမတ်စစ်ကောင်စီဘက်ကနေစာထုတ်ပါတယ်အကြမ်းမတ်စစ်ကောင်စီအင်အား400နီးပါးဖြင့်မြို့တွင်းမှဝင်ရောက်စခန်းချတာတွေကိုလုပ်နေတယ်လို့တော့ကျွန်တော်တို့သိရပါတယ်တစဲစစ်ဘေးရှောက်စခန်းကိုဒီအကြမ်းမတ်စစ်ကောင်စီဘက်ကနေပမာလက်လက်ကြီးတွေနဲ့ပြစ်ခတ်ပြီးတော့မှဝင်တိုက်ခတ်ပြီးစစ်ရှောင်ပြည်သူ4ဦးဖမ်းဆီးခံရတယ်လို့သိရပါတယ်ဒီပိုင်းမှာဒီအကြမ်းမတ်စစ်ကောင်စီဘက်ကမီးရှို့တပ်ဖြတ်ခဲ့တဲ့ PDF လူငယ်10ဦးအလောင်းတပ်ပုတ်များရရှိထားတယ်လို့သိရပါတယ်အကြမ်းစစ်ကောင်စီအတွက်ပေါ့နော်ဒီလင်းရင်စီတွေကိုဒီတင်သွင်းမှုတွေနဲ့ပါဝင်နေဆိုပြီးတော့မှဥက္ကမောင် A by CB by ATM ဖောက်ခွဲခံရပါတယ်မန္တလေးနဲ့လှိုင်းတရာတို့မှလည်းဘုံများပောက်ပြီးတော့မှစစ်ကောင်စီဘက်တော်သားတဦးတည်ဆုံးတယ်လို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျာဖလန်ဒေတာမှာနေအိမ်တော်လုံးမီးလောင်ပြားကြပြီးစစ်ကောင်စီလက်ပါများရဲ့လုံးရဲ့ဖြစ်တယ်လို့ဒေသခံတွေကပြောပြပါတယ်ခင်ဗျာကြည်ကြီးတကွန်မှာကတော့ညအချိန်တကောင်ရဲ့မီးလောင်ပါတယ်နေအိမ်တချို့နဲ့ကားတွေလည်းကြာကြတယ်လို့သိရပါတယ်အကြောက်တရားနဲ့အုတ်ချုပ်လို့ရန်ကုန်သားတွေမဖြုံပါဘူးစစ်အာဏာရှင်စန့်ကျင်ပိုစတာချေဆွဲခြင်းတွေရှင်းနေပြုလုပ်ခဲ့ပါတယ်နိုင်ငံတော်မှာမလ12ရက်နေ့မှာ18ရက်နေ့ထိတပတ်တိတိလက်စစ်24နာရီပြတ်တောက်မယ်ဆိုပြီးတော့မှအကြမ်းမတ်စစ်ကောင်စီဘက်ကမတရားကြေညာထားပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့တွေအားလုံးလေနော်ဒါအဆဆအယယာကြိုတင်ကျွန်တော်တို့ပြင်ဆင်ထားပါနော်ကြိုတင်ပြင်ဆင်ထားပါမလ12ရက်နေ့မှာမလ18ရက်နေ့ထိတပတ်တိတိရက်စင်မီ24နာရီပြတ်တောက်မယ်ဆိုပြီးအကြမ်းမတ်စစ်ကောင်စီဘက်ကနေမှထုတ်ပြန်ထားပါတယ်။ဘာအဖြစ်ဖြစ်ကျွန်တော်တို့အားလုံးကသတိဝိရိယလေးနဲ့အားလုံးနေပြပါနော်။ဒါရီကတော့မြန်မာတိုင်းငံလုံးနဲ့ပတ်သက်တဲ့သတင်းတွေပဲဖြစ်ပါလေ။ဟောအကြမ်းမတ်စစ်ကောင်စီကမြန်မာနိုင်ငံမှာတော်တော်လေးပြည်သူပြည်သားတွေကိုကျွတ်စနစ်နဲ့သူတို့ဒီအကြမ်းဖက်နေတာကိုတွေ့ရပါတယ်။နော်။အဲဒါကြောင့်အားလုံးကယုံပါရအောင်ယုံပါနော်။ရအောင်ယုံပါနော်။ဒီအကြမ်းမတ်စစ်ကောင်စီရဲ့ရုံမှမှုပတ်ဆက်မှုတွေကနေပြီးတော့မှကျွန်တော်တို့အချိန်တိုင်းကင်းလွန်နိုင်ကြပါစေလို့ပြောရင်းနဲ့ယနေ့ည live ကိုဒီမှာပဲရှင်းတာမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရေတော်ပုံဆက်ရအောင်ပါ